တရမတရားယုံများခါတာလျင်ထိုကဲ့သို့သောအဆုံးအဖြတ်မျိုးကိုပေးနိုင်သည်တို့ဖြစ်လေရာရခုကျွန်ုပ်တို့ရှိရှိအမှုနိုင်လက်ထောက်ငါရန်ခါကြည်ကြရေဝန်သည်ရှောက်ထားသူနှင့်ရှောက်ထားခံရသူများစက်ကြတွင်ဖြစ်ပေါ်နေသည်မိသူမိဝါမိငါဖြစ်သည်ဟူသောပြဿနာကိုမဖြေရှင်းဘဲဆန်ငါရန်ခါတတ်မှတ်လိုက်ခြင်းသည် မိမိတွင်ရှိသည့်အာနာကိုကြော်လွန်၍ချမှတ်လိုက်သည့်အမိတ်ဖြစ်သည်ဟုမိသည့်နည်းနှင့်မျှမယူနိုင်ချေ။ဤအမှုတွင်ဥပဘွားခစတင်လျှောက်ထားသဖြင့်ဆံငါယံကကိုတတ်မှတ်လိုက်ခြင်းဖြစ်စေခါမူထိုကဲ့သို့ဆံငါယံကတတ်မှတ်လိုက်ခြင်းအတွက်ဥပဘွားသည်အခင်ဖြစ် ငြိငါဖြစ်သွားသည်ဟုမယူဆနိုင်လက်ထောက်ငါယံကကြည်ကြရေးဝန်၏အမိတ်သည်ငါယံကနှုံနှင့်ပတ်သက်၍သာလျှင်ဖြစ်သည်အမှုတည်းများအငင်းပွားနေသည့်အခြားကိစ္စရဲ့များနှင့်သက်ဆိုင်ခြင်းမရှိချေဆံငါယံကတတ်မှတ်သည့်ကိစ္စနှင့်ပတ်သက်၍မူလက်ထောက်ငါယံကကြည်ကြရေးဝန်သည်လိုအပ်သည့် ဆောင်သန်းစစ်ဆေးမှုများပြုလုပ်ခဲ့ကြောင်းမိမိ၏အမိတွင်ဖော်ပြထားသည်။ရှောက်ထားသူကလည်းဆံငှားယံကနှုံနှင့်ပတ်သက်၍ပြင်းပြင်းထန်ထန်ခုခံချေပါခြင်းမပြုလုပ်ခဲ့ချေ။သို့ဖြစ်လေရာလက်ထောက်ငှားယံကကြည်ကြရေးဝန်ချမှတ်သည့်ဆံငှားယံကနှုံနှင့်ပတ်သက်သောအမိတ်ကိုဝင်ရောက်ဆွတ်ဖက်ရန်အကြောင်းတစုံတရာမတွေ့ရှိရပေ။ ထို့ကြောင့်ရှောက်ထားသူ၏ရှောက်လွှာကိုစရိတ်မရှိပါလက်လိုက်သည်။